ထပြေးတာပဲဒီနေ့ထပြေးတယ်ကျွန်တော်တို့လူဘွားမှာကျမရေးနံပါတ်1ဗျဘလောက်ပဲပညာတတ်ဘလောက်ပဲချမ်းသာမကြမှာဖို့ဆိုရင်အလကားပဲဗျဘာမှလုပ်လို့မရဘူးအဲ့ဒါကြောင့်ကျွန်တော်ကျမရေးနံပါတ်1အရန် Q site တယ်အသက်လည်းကြီးလာပြီဆိုတော့ပြီးခဲ့တဲ့3-4 လတုန်းကကျွန်တော်ချောင်းဆိုးတယ်ဗျအကြည့်ကျယ်ဆိုးတယ် BBC မှာကျွန်တော်တင်းကြည့်တယ်ကျွန်တော်ဆိုးတဲ့ချောင်းအမျိုးအစားကရက်တရာချောင်းဆိုးရောဂါဗျကျွန်တော်လန့်သွားတယ်မှန်နဲ့3 လကြော်ရက်တရာလောက်ပြေးမှတက်တာလားဗျအခုနေပူစာလုံးနဲ့ထပြေးတယ်အခု juice လောက်စားမယ် apple juice ပြီးရင်ကျွန်တော်ချောင်းဆိုးရောဂါရက်တရာတွင်းကိုဘယ်လိုဖြတ်တန်းတယ်လဲဆိုတာဝေမျှမှာဖြစ်ပါတယ်ချောင်းဆိုးတဲ့တူများကြားမရေးလိုက်စားမဲ့တူများဒီဗီဒီယိုကိုအဆုံးထိကြည့်ပါကဲ juice လုံးမယ်ခွဲလိုက်ပြီ juice ထဲမှာ apple juice အကောင်းဆုံးလို့သိရတယ်ဗျ apple ထဲမှာအစိမ်းအောင် green apple ပို့ပြီးတော့ကောင်းတယ်လို့လေ့လာသိရှိရတယ်တံပြပြီဒါမျိုးဆိုင်မှာဝယ်တောင်း$9 $8ပေးရတယ်ဗျခုကိုလို့တော့အရန်တက်တာတယ်ဗျအဖြိုရည်တွေလုံးမယ်ဆိုရင်ဒီပူစင်နံကိုထည့်ပေးပါခင်ဗျဒီကောင်ကအစိတ်တောက်ပြေးစေပါတယ်ခင်ဗျရက်တရာချောင်းဆိုးပျောက်သွားပြီဗျကျွန်တော်ဖြစ်တာ3 လကျော်ခံစားရပါတယ်ခင်ဗျအရန်ခံစားရခဲ့ပါတယ်ခင်ဗျလေချောင်းရတယ်နော်ဆေးတောက်တယ်တော့မတက်တာဘူးဗျဘာပဲလို့မတက်တာဘူးဗျအဲ့ဒါကျွန်တော် BBC ကတင်းနားထောင်ကြည့်တော့သူက virus တစ်မျိုးကြောင့်ဖြစ်တယ်လို့သိရတယ်ဗျကုရနတိဆေးမရှိပါခင်ဗျအဲ့ဒါပြောတဲ့ဆေးမရှိဘူးလို့သိရပါတယ်ဒါဆိုဘယ်လိုရင်ဆိုင်ရမှာလဲဆိုတာကျွန်တော်လေ့လာတော့ကိုခံအားကောင်းအောင်လုပ်ရမယ်လို့သိရပါတယ်ခင်ဗျအဲ့ဒါနဲ့ကျွန်တော်စပြီးတော့ကိုခံအားကောင်းအောင်တည်ဆောက်ပါတယ်ခင်ဗျအလောက်ကနေပြန်လာတယ်နော်အမြန်ချက်ပြုတ်ပြီးတော့စားလိုက်တာဗျအဲ့ချိန်နဲ့စားတဲ့ချိန်နဲ့2 နာရီချအောင်ကျွန်တော် queue site လိုက်တယ်ပြီးမှအဲ့ခါนี้မှကျွန်တော်ရေချိုးပြီးတအောက်နေပြီးအိတ်လိုက်တယ်ဗျအိတ်ရဲဝအောင်အိတ်လိုက်တယ်ဗျနံပါတ်1အိတ်ရဲဝအောင်ကျွန်တော်အိတ်တယ်နံပါတ်2 vitamin C ဗျvitamin C ကိုနေ့တိုင်းစားဖြစ်အောင်စားတယ်ဗျလိမ္မော်ဒီတော့ဒီနာနတ်ဒီတော့ဒီဖြိုရည်တွေပေါ့နော်နေ့တိုင်းစားဖြစ်အောင်ကျွန်တော် queue site တယ်ပြီးတော့အစတောက်ဟိုဝိတ်တက်တာဝိတ်ကြတာအဲ့ဒါတွေကျွန်တော်ခဏမေ့ထားလိုက်တယ်ကျွန်တော်အကြိုက်ဆုံးအစတောက်ကိုကောင်းကောင်းစားပလိုက်တယ်ဗျအာတာပြအောင်စားပလိုက်တယ်ဘာလို့လဲဆိုတော့ကိုခံအားတက်ဖို့ရေးကြီးတယ်ဆိုတော့ကျွန်တော်နားလည်လိုက်တယ်ပြီးတော့ကျွန်တော်နွားနို့တောက်တယ်ဗျပြီးတော့ကျွန်တော်စိတ်ကိုအတတ်နိုင်ဆုံး stress ကြအောင်ကျွန်တော်စူးစမ်းတယ်ဗျဘဝမှာငါအတတ်နဲ့ဆုံးစူးစမ်းမယ်ဒါပေမဲ့ဖြစ်လာတဲ့ဟာမှန်တယ်မြငါခံစားမနေတော့ဘူးဆိုတော့ကျွန်တော်စိတ်ကိုကျွန်တော်ပြုတ်ပြင်လိုက်တယ်စိတ်တက်ရေးရပါတော့အရာပြင်ဆင်ရတယ်ဗျဒီယောဂါကိုတိုက်ဖြတ်ဖို့ဆိုတာဆေးလဲကျွန်တော်ပုံမှန်တောက်ပါတယ်Mucinex တောက်တယ်ဗျတောက်ဆိုလည်းခဏတောက်လို့မကောင်းဗျကျွန်တော်တစ်ပတ်လောက်တောက်လိုက်ရင်ကျွန်တော်နားလိုက်တယ်ဆေး effect ကအရန်ပြင်းတယ်ဗျပြီးတော့ဝတ်မှအောင် queue site တယ်ကျွန်တော်ဝတ်မတော့လည်းအဆင်မပြေဘူးဗျနေအောင်ချီလဲရနိုင်တယ်လို့ကျွန်တော်လုံနေဗျအဲ့ဒါလှုပ်ရင်းနဲ့တော်လေးတက်တာတယ်ဗျဘယ်လိုပဲတက်တာသူရဲ့ရက်တရာမပြေဘူးဆိုလုံးကြီးမတက်တာဘူးဗျရက်တရာပြေမှအခုကောင်းတက်တာချင်းဖြစ်ပါတယ်ခင်ဗျကျွန်တော်ချောင်းဆိုးဖြစ်တဲ့ချိန်မှာအမျိုးကျွန်တော်မိသားစုတော်လည်းကောင်းကျွန်တော်မိတ်ဆွေတင်ခါတော်လည်းကောင်း message ထဲမှာအကြံပေးလာကြပါတယ်ခင်ဗျဘာလုပ်ပါဆိုတာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျသူတို့ပြောတဲ့အတိုင်းကျွန်တော်လည်းလိုက်လုပ်ပါတယ်ကျင်းရည်ပြုတ်တော့ပါတယ်ခင်ဗျကျင်းနဲ့ကွင်းရနဲ့ရိုးပြီးတော့ပြုတ်တော့ပါတယ်ခင်ဗျပြီးတော့
ပင်စိမ်းဒီတိုင်းဝါပါတယ်ခင်ဗျအခုကျွန်တော်ကောင်းကောင်းပျောက်တော့ပါပြီဂယူဆိုင်ကြပါချောင်းဆိုးတဲ့လူတွေအခုတလောချောင်းဆိုးပြီဆိုရင်လွယ်နဲ့မပျောက်တော့ဗျကိုချင်းစားတယ်ဗျကျွန်တော်ကိုတွေးမလို့အပြင်းနေပါထွက်ရင်အရေးကြီးတယ်ဗျဒီရင်ပတ်ကိုလေစိမ့်မတိုက်မိပါစေနဲ့ပြီးတော့အလူပွဲမင်္ဂလာပွဲအိမ်တစ်တက်မင်္ဂလာဆောင်မွေးနဲ့ပါညာတရကကိုနေမကောင်းရင်မတွားပါနဲ့ခင်ဗျဘတုမှအာနာဆရာမလို့ဗျဒီလောကကြီးမှာကိုတိုင်အရေးကြီးဆုံးဗျကိုနေမကောင်းရင်ကိုမကြမိုင်ကိုပဲခံရမှာဗျဒါကိုသိပါအရေးကြီးဆုံးဗျတခါတလေကျွန်တော်တို့ကအာနာပါနာအကြာကြီးထိုင်နေတတ်တယ်ဗျသူများမပြန်သေးတော့ငါလည်းမပြန်သေးဘူးဟိုနေရာမလို့မတွလည်းမကောင်းပါဘူးလေ no ဒီလောကကြီးမှာလေကိုယ့်ထက်ရေးကြီးတာဘယ်တော့မှမရှိဘူးဗျကျွန်တော်ကောင်းကောင်းသိတော့ပြီနံပါတ်1 put yourself first ဒီလောကကြီးမှာတင့်ထက်ရေးကြီးတာဘယ်သူမှမရှိဘူးအားလုံးစိတ်ချမ်းသာခြင်းကိုယ်ကြမ်းမှခြင်းနဲ့ပြည့်စုံချပါစေ